ນະໂຍບາຍນີ້ນະໂຍບາຍອ່າ ໂກປິສີ ແດມມາ ອະທິບະດີ ຕະຫະສາຕະ ອິນຍະເມຍະ ນૈຕະຍະ ອາຫານະ ອິນດຣິຍະ ວິປະຍຸດຕະ ອາຫານະ ອິນດຣິຍະ ວິປະຍຸດຕະ ສະນັ້ນ ອະລົງມອງ 5 ປິສີ ປີວ່າບີບໍ ແລ້ວ ຫູ້ ຈັນນາກະ ອັດທິ ອະວິກະຕະ အဋ္ဌိရေအဝိကတရေနပ္ပစီကြံနာအဋ္ဌိနဲ့အဝိကတအဋ္ဌိဆိုတာကထင်ရှားရှိတယ်အဋ္ဌိဆိုတာကထင်ရှားရှိသောအဖြစ်ကျေစုပြုတဲ့ပစ္စည်းထင်ရှားရှိသောအဖြစ်ကျေစုပြုတဲ့ပစ္စည်းဆိုတာကပစ္စည်းတရားကိုပစ္စည်းဥပ္ပံတရားကိုနာအဲ့ဒီပစ္စည်းပစ္စည်းဥပ္ပံတရားနှစ်ခုလုံးထင်ရှားရှိနေတဲ့အခိုက်မှာကျေစုပြုတဲ့တရားကိုနော်ကျေစုပြုတဲ့ပစ္စည်းကိုအဋ္ဌိပစ္စည်းလို့ခေါ်တယ်ပစ္စည်းတရားရောပစ္စည်းဥပ္ပံတရားရောနော်ဒီထင်ရှားရှိနေနော်ဟိုပစ္စုပ္ပံအဲပစ္စုပ္ပံအတိတ်အနာဂတ်ဒီကာလသုံးပါးမှာပစ္စည်းတရားရောပစ္စည်းဥပ္ပံတရားရောဒီနှစ်ခုလုံးကပစ္စုပ္ပံအခိုက်မှာအဲထင်ရှားရှိနေတယ်ပေါ့အဲ့တော့ပစ္စုပ္ပန်အခိုက်ဆိုတာကနော်ဥပ္ပအခိုက်ခြေအခိုက်ဘင်အခိုက်နော်ဥပ္ပအခိုက်မှာပဲဖြစ်ဖြစ်ခြေအခိုက်မှာပဲဖြစ်ဖြစ်ဘင်အခိုက်မှာပဲဖြစ်ဖြစ်နော်ထင်ရှားရှိနေတယ်ဆိုရင်အဲ့ဒါကိုအဲပစ္စုပ္ပန်အခိုက်မှာထင်ရှားရှိနေတယ်လို့ဆိုလိုတယ်ပစ္စုပ္ပန်ပဲဖြစ်ဖြစ်နော်အတိတ်ပဲဖြစ်ဖြစ်အနာဂတ်ပဲဖြစ်ဖြစ် sorry ဥပ္ပအခိုက်မှာပဲဖြစ်ဖြစ်ထိအခိုက်မှာပဲဖြစ်ဖြစ်ဘင်အခိုက်မှာပဲဖြစ်ဖြစ်ထင်ရှားရှိနေတယ်ဆိုရင်အဲ့ဒါအဲပစ္စုပ္ပန်အခိုက်မှာထင်ရှားရှိတာပဲအဲ့တော့ဒီအဋ္ဌိပစ္စည်းဆိုတာကအဲ့ဒီပစ္စုပ္ပန်အခိုက်မှာပစ္စည်းတရားရောပစ္စုပ္ပန်တရားရောဒီနှစ်ခုလုံးကအဲထင်ရှားရှိပြီးတော့ကျေစုပြုတာဒါကိုအဋ္ဌိပစ္စည်းလို့ခေါ်တယ်အဲ့ဒါကအဝိကတပစ္စည်းအဝိကတပစ္စည်းဆိုတာကသူကအဝိကတဆိုတာဝိကတဆိုတာကကင်းကွာတာဝိကတဆိုတာကကင်းကွာတယ်အဆိုတာကဝိကတဆိုတာကင်းကွာတယ်ကင်းပြတ်တယ်ပေါ့အဆိုတာကမဟုတ်ဘူးအဲ့တော့အဝိကတဆိုတာကအဲသူကမကင်းကွာသေးခင်မကင်းပြတ်သေးခင်မှာနော်အဲမကင်းပြတ်သေးသောအချင်းရာအဖြစ်ပစ္စည်းတရားကပစ္စည်းဥပ္ပံတရားကနှစ်ခုလုံးကမကင်းကွာသေးဘူးပေါ့တနည်းအားဖြင့်အဲနားလည်အောင်ပြောရရင်တော့မချုပ်သေးဘူးနောက်ပစ္စည်းတရားကပစ္စည်းဥပ္ပံတရားကအဲ့နှစ်ခုလုံးဒီအဲမကင်းပြတ်သေးခင်မချုပ်သေးခင်အဲမချုပ်သေးဘူးဆိုတာလည်းပဲအဖြောင့်ယူမယ်ဆိုရင်ဒါအဋ္ဌိလိုမျိုးပဲထင်ရှားရှိနေတယ်လို့ဆိုလိုတာပဲနော်အဲကြောင့်မလို့အဋ္ဌိပစ္စည်းနဲ့အဝိကတပစ္စည်းဆိုတာကတော့သဘောတရားတော့သိပြီးတော့ကွယ်ပြားခြားနားမှုမရှိဘူးပေါ့အတူတူပဲဒါဒေသနာဝိလာသပုဂ္ဂလိဇာတရားသဘောမျိုးတွေပဲပဋ္ဌာန်းတရားကိုနာယူတဲ့နတ်မြမာတွေညာမြတ်စွာဘုရားကအဋ္ဌိပစ္စယောအဋ္ဌိပစ္စည်းနဲ့ကျေစုပြုတယ်လို့ပြောလိုက်တဲ့အခါမှာဟောအဋ္ဌိဆိုတာကနော်ထင်ရှားရှိသောအပြင်ကျေစုပြုတာပဲဒါဆိုရင်ဒီအဋ္ဌိထင်ရှားရှိတယ်ဆိုတာဘယ်အတိုင်းတာဘယ်ပမာဏလောက်ဘယ်ပမာဏလောက်အထိကိုထင်ရှားရှိတာကိုအထိလို့ဆိုလိုတာလေအဲဒီလိုမျိုးတန်တရားတွေဖြစ်မှာဆိုတဲ့အတွက်ကြောင့်မို့လို့မြတ်စွာဘုရားကအဲအထိပစ္စည်းဆိုတာကထင်ရှားရှိတယ်ဆိုတာကအဝိကတချုပ်ပြတ်မှုမပြီးမချင်းကင်းပြတ်မှုမပြီးမချင်းအဲ့ဒါအထိသဘောတရားပဲဆိုတာကိုပြလို့တဲ့အတွက်ကြောင့်မို့လို့အဝိကတပစ္စည်းကိုအဲ့ဒါထပ်ပြီးတော့ခေါ်တာပေါ့စိတ်ဆိုတာကနန္တရားတိဥပ္ပါဒါတိတိဘင်္ဂဝတိနခဏတယံအင်္ဂစိတ်တခဏနာမဆိုတဲ့အတိုင်းပဲစိတ်ဆိုတာဥပ္ပခဏထိခဏဘင်ခဏဆိုပြီးတော့ခဏငယ်၃ချက်နော်တတ်တန်းရှိတယ်ပေါ့ဒီ၃ချက်ကခဏလေးဘာမှမကြောက်ဥပ္ပဆိုတာကစဖြစ်တယ်ထိဆိုတာကအဲတည်တက်နေတယ်ပေါ့အဲထိဆိုတာလည်းပဲအာထာဂရဆရာတွေရဲ့အလိုစိတ်ရဲ့ထီထီဟောတာမြတ်စွာဘုရားရဲ့သဘောဆိုရင်
စိတ်မှာခြိမရှိဘူးခြိဝဟောဘူးပေါ့စိတ်ဓာတ်ရမိုက်တို့ဒါသင်္ခါရရမိုက်တို့ဘာလို့ဒီမှာဆိုစိတ်တသာဥပါဒခဏီစိတ်တသာဘင်္ဂခဏီလို့ပဲခေါ်တယ်ခြိဝမဟောဘူးဘုရားအလိုကြဆိုအဲကြောင့်လဲဆိုတော့စိတ်ကဖြစ်ပြီးတာနဲ့တန်းပြီးတော့ချုပ်တဲ့အတွက်ကြောင့်မို့လို့ဖြစ်မြန်အချုပ်မြန်တဲ့အတွက်ကြောင့်မို့လို့ခြိဝဘုရားမဟောဘူးအဲဒါပေမဲ့လည်းပဲအထခရာဆရာတွေကတော့ဖြစ်ပြီးရင်ပြတ်နေတဲ့အခိုက်လေးကိုပြတ်ဖို့အတွက်နော်ဟောပြတ်ဖို့ရှေ့ရှုနေတဲ့အခိုက်တန်လေးတခုတော့ရှိရမယ်အဲ့ဒါဟာ ठी ပဲဆိုပြီးတော့ဒီလိုဟောတာပေါ့အဲဒါဆိုအဲ့မှာစိတ်ရဲ့ဖြစ်တည်ပြတ်ဆိုတဲ့အဆင့်၃ခုကအယံကိုမြန်နေအယံကိုမြန်နေအဲဆိုအဋ္ဌိပစ္စည်းကထင်ရှားရှိသောအခိုက်မှာကျေစုပြုတယ်ဆိုတော့အဲဥပ္ပအခိုက်မှာကျေစုပြုတာလားအမမဟုတ်ထီအခိုက်မှာကျေစုပြုတာလားအမမဟုတ်ဖင်အခိုက်မှာကျေစုပြုတာလားဆိုပြီးတော့ဒါတန်တရာနော်တန်တရာဖြစ်เสียရည်ရှိနေတယ်ပေါ့အဲဒါတရားနာပုဂ္ဂိုလ်တွေနတ်မြမာတွေကတန်တရာတွေဖြစ်ကြတယ်ပေါ့နော်အဲ့လိုတန်တရာတွေဖြစ်ပြီးတော့တွေ့ဝေနေကြမှာဆိုတဲ့အတော့ကြောင့်မို့လို့မြတ်စွာဘုရားကအာဝိကတပစ္စယောအဲအဋ္ဌိထင်ရှားရှိသောအပြင်ကျေစုပြုတယ်ဆိုတာကအာဝိကတနော်ဖင်ရောက်ပြီးတော့ချုပ်ပြတ်မှုမပြီးမချင်းနော်မချုပ်မချင်းအဋ္ဌိပစ္စည်းကအဲအဋ္ဌိပစ္စည်းရောအဋ္ဌိပစ္စည်းကကျေစုပြုတယ်ဆိုပြီးတော့ဟင်တော့ဒါကိုသိစေလို့တဲ့အတော့ကြောင့်မို့လို့အဋ္ဌိရဲ့နောက်မှာအာဝိကတကိုထပ်ပြီးတော့ဟောတာပေါ့နော်ဒီစိတ်ကဥပ္ပတိပင်ဆိုပြီးတော့အကျဉ်းကျံမရှိလုံးဝချုပ်ပြောက်သွားပြီဆိုတော့မှအဋ္ဌိပစ္စည်းဆင်းရဲရနေပြီးတော့သူကကင်းကွာသွားတယ်လုံးဝမချုပ်ဒီမချင်းကသူကအဋ္ဌိပစ္စည်းနဲ့ကျေစုပြုတယ်ဆိုတော့အဲသဘောကိုအဲသူကပြလို့တဲ့အတွက်ကြောင့်မို့လို့ပေါ့နော်အာဝိကတအဲအဲတကယ်ထင်နော်အဋ္ဌိအထင်ရှားရှိသောအဖြစ်ကျေစုပြုတယ်ဆိုတဲ့ဇာတ်ကားကိုအဲစဉ်းစားမယ်ဆိုရင်တော့တဲ့သူကဥပ္ပအခိုက်နဲ့ဘင်အခိုက်ဆိုတာကအခုမှဖြစ်တုံးပြတ်တုံးရှိဖြစ်တုံးပြတ်တုံးဖြစ်နေတဲ့အခိုက်တင်မို့လို့သူတို့တွေကအဲအဲအခိုက်နှစ်ခုမှာတော့ဟိုကကျေစုပြုတာမထင်ရှားဘူးပေါ့ဒီအခိုက်မှာတော့အဲတည်နေတဲ့အခိုက်တန်လေးမျိုးလို့အဲကျေစုပြုတာကောင်းကောင်းထင်ရှားတယ်လို့အဲတည်တည်ထားထားစဉ်းစားကြည့်မယ်ဆိုရင်တော့အဲအဲ့လိုဆိုလို့ရပါတယ်တဲ့ဒါတော့အာကန္နံဆရာတော်ဘုရားမိန့်တာပေါ့ဆိုလိုတာကတော့ဒီပစ္စုပ္ပန်အဋ္ဌိပစ္စည်းဆိုတာပစ္စည်းတရားကိုပစ္စုပ္ပန်တရားကိုဒီတရားနှစ်ခုလုံးဒီပိဿုပ္ပံဥပ္ပတိပင်ဆိုတဲ့ပိဿုပ္ပံအခိုက်အတန့်တွင်မှာထင်ရှားရှိပြီးတော့ကျေစုပြုတာကိုအဋ္ဌိပစ္စည်းလို့ခေါ်တယ်အဲ့တော့အဋ္ဌိပစ္စည်းဆိုတာလည်းပဲမနေ့ကတော့ပြောခဲ့တဲ့ဒီဝိပယုဒ္ဓနော်မနေ့ကပြောခဲ့တဲ့ဒီဝိပယုဒ္ဓပစ္စည်းလိုမျိုးပဲသူကလည်းပဲထင်ရှားဟိုတိတ္တနော်တရားမရှိဘူးသူမှာအဋ္ဌိမှာလည်းပဲသူ့အတွက်တိတ္တပစ္စည်းပစ္စုပ္ပန်တရားမရှိဘူး။ဒါကြံတဲ့တရားတွေကနေပြီးတော့မှနော်အခုဆိုခဲ့ပြီးတဲ့ဝိပယုဒ္ဓတော်ကလိုမျိုးပေါ့။ဆိုခဲ့ပြီးတဲ့တရားတွေကနေပြီးတော့မှဥပ္ပတိပင်ဆိုတဲ့အခိုက်အတန့်၃ခုအတွင်းမှာပစ္စည်းတရားရောပစ္စုပ္ပန်တရားရောထင်ရှားရှိပြီးတော့ကျေစုပြုနေတဲ့တရားတွေကိုဒါဆွဲထုတ်ပြီးတော့ဒီမှာအဋ္ဌိပစ္စည်းဆိုပြီးတော့ဒါယူရတာမြတ်စွာဘုရားဒီလိုဟောခဲ့တာပေါ့။အဲ့တော့ဒီဘက်ကဟိုဘက်ကပြီးခဲ့တဲ့နော်တရားတွေထဲမှာဥမာအဲသဟနော်သဟဇာတာပြီးခဲ့တဲ့ပြန်ပြီးတော့ကြည့်မယ်ဆိုရင်နော်နန္ဒီနာအား6ပစ္စည်းနန္ဒီနာအား6ပစ္စည်းဆိုတဲ့နေရာမှာသူကဒီဘက်ကဟိုအနန္တရတို့တမန္တရတို့နတ္ထီတို့ဝိကတတို့နော်ဒီတရားတွေကကျေစုပြုတဲ့နေရာမှာရှေ့ပစ္စည်းကချုပ်ပြီးတော့မှနောက်ပစ္စည်းဥပ္ပံကနော်အနန္တရနိရုဒ္ဓအခြားမဖြစ်ချုပ်ကုန်ပြီးတော့စိတ်တစေတသိက်ကဓမ္မစိတ်စေတသိက်တွေကပဋုပ္ပန္နနဲ့သူတို့ချုပ်ပြီးမှစိတ်စေတသိက်တွေဖြစ်ပေါ်လာအောင်ကျေစုပြုတာအဲတော့ဒီအနန္တရအုပ်စုကကြတော့သူကနော်ရှေ့စိတ်တွေချုပ်အကုန်လုံးချုပ်ပြီးတော့မှနော်ပစ္စည်းတရားကလုံးဝမရှိတော့မှပစ္စည်းဥပ္ပံအကျိုးတရားကသူကဖြစ်ရတာအဲ့ဒါရင်အဲ့ဒီအနန္တရတမန္တရနတ္ထိဝိကတတွေကဒီအဋ္ဌိအဝိကတပစ္စည်းတဲ့စရင်တဲ့ကိုသူတို့ဝင်လို့မရဘူးသူတို့က
အတိအဝိကဒဆိုင်ရင်ဆိုတာကသူကနော်ဟိုပစ္စုပန်နော်နှစ်ခုလုံးကထင်ရှားရှိနေတယ်ပစ္စုပန်အခိုက်အတန့်တို့မှာဖြစ်ရမှာပေါ့သူတို့ကကြတော့ရှင်းပစ္စည်းကချုပ်ပြီးတော့မှနောက်ပစ္စုပန်ဖြစ်တာဆိုတော့အတိတ်ဖြစ်ကုန်အဲ့တော့အနန္တရာစတဲ့လေးပစ္စည်းကလည်းပဲအဲ့ဒါဒီထဲဝင်လို့မရဘူးတကအာဒီဝနာလည်းအတူတူပဲရှေ့ရှေ့ဆုံးကချုပ်သွားတယ်ချုပ်ပြီးတော့သူ့ရဲ့အထုံကိုအဲနောက်နောက်ဇောတွေကိုပေးခဲ့တယ်နောက်နောက်ဇောတွေကအာဒီဝနာရဲ့အထုံရဖို့အတွက်ရှေ့ဆုံးချုပ်ပြီးတော့မှရတာရှေ့ဆုံးမချုပ်ရင်မရဘူးအားကြောင့်မလို့သူကလည်းပဲဒီအာဒီဝနာလည်းပဲသူကနတ်ထိဒီအနန္တရာအုပ်စုထဲမှာပဲသွားမှာပဲဟုတ်ဒီဘက်ကတံပယုတ္တတို့ကတော့သူကနော်ဟိုထင်ရှားရှိတယ်ပေါ့ဒါပေမဲ့သူတို့ကလည်းအဋ္ဌိစိန်နဲ့ဝင်လိုက်သူကတံပယုတ္တတို့အဲ့ဒါကနာယုတ်တိနန္ဒီနာယုတ်အား၅ပစ္စည်းဆိုတဲ့နေရာမှာဟေတုဇာနာမကနော်ဒါတွေလည်းပဲပစ္စည်းနဲ့ပစ္စည်းဥပ္ပံတရားကဒုတိယနဲ့ဖြစ်တာဆိုတော့သူတို့လည်းပဲအဲ့အဋ္ဌိစိန်နဲ့ဝင်လိုက်ဟေတုတို့ဇာနာတို့မကတို့နောက်တစ်ခါကာမကလည်းတဟဇာတာကာမဆိုတာလည်းရှိတယ်တဟဇာတာကာမနန္ဒခဏိကကာမတော့သူကနော်ဟိုအတိတ်ရှင်နဲ့ဟိုရှေးအတိတ်ကပြုခဲ့တဲ့ကြောင့်တရားတွေကြောင့်ပိဿုဗမာအကျိုးဖြစ်တာဆိုတော့နန္ဒခဏိကကာမဆိုရင်တော့သူကအတိတ်ရှင်နဲ့သွားမယ်။အဲ့ဒီအဋ္ဌိရှင်နဲ့မဖြစ်ဘူးပေါ့ဒီဘက်ကသာဇာတာကာမသာဇာတာကာမဆိုရင်ပစ္စည်းနဲ့ပစ္စည်းဥပ္ပံကအပြိုင်နဲ့ဖြစ်တာဆိုတော့သူလည်းပဲအဋ္ဌိရှင်နဲ့ဝင်တာပဲ။ဝိပါကတို့လည်းဝင်မယ်။အောက်သူကဒါဟိုပဋ္ဌာန်းမှာဟိုဒါသင်္ညိုဆိုတော့သင်္ညိုပါဠိအတိုင်းပဲရှင်းရတာဆိုတော့ပဋ္ဌာန်းဘုရားကမျိုးတွေပါနေတယ်ဆိုအဲ့ဒါဘာဖြစ်နေမှာဆိုလို့အဲ့ဒါအဲ့ဒါတွေကတော့တဟဇာတအုပ်စုတွေပေါ့ဟိုဟေတုသာနာတံပယုတ္တတို့ဟေတုတို့သာနာတို့မဂ္ဂတို့အဲဒီဘက်ကတဟဇာတကာမတို့ဝိပါကတို့ဒါတွေကပစ္စည်းနဲ့ပစ္စည်းဥပ္ပံကနော်စိတ်တခဏတစ်ချက်အတွင်းမှာဖြိုင်းသူဖြစ်ကြပြီးတော့တစ်ခုနဲ့တစ်ခုမချုပ်သေးခင်မှာကျေးဇူးပြုကြတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့ဒါနော်ဟိုသူတို့ကြတော့တဟဇာတ္ထီလို့ခေါ်တယ်နော်တဟဇာတ္ထီလို့တကွာဖြစ်ပြီးတော့ကျေးဇူးပြုတာမို့လို့အဲ့တော့သူတို့တွေကအဲ့ဒါနော်အဋ္ဌိစိန်နဲ့ဝင်တာပေါ့အဲ့ဒါဒီဘက်ကနန္ဒီရုပ်အားတပ္ပစီနန္ဒီရုပ်အားတပ္ပစီဆိုတာပစ္ဆာဇာတ္တပ္ပစီပေါ့ပစ္ဆာဇာတ္တဆိုတာကအကျိုးဖြစ်တဲ့ယုတ်တရားကြီးကအရင်ဖြစ်တယ်အဲ့ဒီယုတ်တရားကြီးဖြစ်ပြီးတော့ထီအခိုက်မှာတည်နေတဲ့အခိုက်မှာနောက်ကနန္တရားကအကြောင်းဖြစ်တဲ့နန္တရားကလိုက်ဖြစ်တယ်ဖြစ်ပြီးတော့ဖြစ်ပြီးသားယုတ်ကြီးကိုတည်တတ်အောင်လို့သူကကျေးဇူးပြုတယ်နော်ကျေးဇူးပြုတယ်ဒါဆိုရင်အကြောင်းနဲ့အကျိုးတရားလည်းပဲသူကနော်ဟိုဒီမချုပ်သေးဘူးပေါ့အကြောင်းတရားဖြစ်တဲ့အချိန်မှာအကျိုးတရားလည်းရှိတယ်နော်အကျိုးဖြစ်တဲ့အချိန်မှာအကြောင်းကိုလည်းရှိပြီးတော့အချင်းချင်းကျေးဇူးပြုတာအဲ့ဒါဆိုပစ္ဆာဇာတ္တလည်းပဲသူကပစ္စည်းဥပ္ပံနှစ်ခုဟာထင်ရှားရှိနေတဲ့အခိုက်မှာပဲကျေးဇူးပြုတာကျေးဇူးပြုတာဆိုတော့သူလည်းပဲအဋ္ဌိစေရင်ဝင်မယ်အဲ့ဒါကိုတော့ဒါပစ္ဆာဇာတ္တအဋ္ဌိပစ္ဆာဇာတ္တအဋ္ဌိလို့ခေါ်တယ်ပစ္ဆာဇာတ္တအဋ္ဌိနောက်တစ်ခါဒီဘက်ကပုရိဇာတ္တဒါဆိုရင်ဒီဘက်ကအဋ္ဌိယအခုနဟေတုဇာနာမဂ္ဂတို့ဘာတို့ဆိုတာတပြိုင်နက်ဖြစ်ပြီးတော့ကျေးဇူးပြုကြတာမို့လို့ဒါတွေကသဟဇာတ္တအဋ္ဌိအဲ့ဒါကဒီဘက်ကပစ္ဆာဇာတ္တအဋ္ဌိအဲ့ဒါကဒီဘက်ကစာပိုက်19မှာယုတ်တိနံအားတပ္ပစီယုတ်တိနံအားတပ္ပစီဆိုရင်ဒါပုရိဇာတ္တပ္ပစီပုရိဇာတ္တဒီအာရမဏပုရိဘုထုပုရိဇာတ္တရှိမယ်အာရမဏပုရိဇာတ္တရှိမယ်ဘုထုပုရိဇာတ္တကြတော့စာဝတ္ထုနိတတ္တနံဝိညာဏဓာတုနံပစ္စည်းဝိထုယောက်6ပါးပစ္စည်းဥပ္ပံကဝိညာဏဓာတ်9ပါးအဲ့ဒီတော့ဝိသိချလည်းသိတာပါတယ်ဒီဘက်ကစကုဝိထုမျက်စိလေးနဲ့ရူပါယုံတိုက်ပြီးတော့စကုဝိညာဉ်စိတ်ဖြစ်တယ်အဲ့တော့အဲ့စကုဝိထုကတတ္တံက18ချက်ပြည့်မှချုပ်မယ်စကုဝိညာဉ်စိတ်ကလေးကအတိတပွင့်ဖွင့်ငါသနာဘုံကုပိစေတစကုဝိညာဉ်အဲ့တော့စိတ်4ခုမြောက်5ခုမြောက်လောက်မှာစကုဝိညာဉ်စိတ်ဖြစ်တယ်စကုဝိညာဉ်စိတ်ဆိုတဲ့အကျိုးဖြစ်နေတဲ့အခိုက်မှာစကုဝိထုဆိုတဲ့မျက်စိကလည်းပဲထင်ရှားရှိနေဒါဆိုရင်ဒီဝိထုပုရိဇာတလည်းပဲပစ္စည်းရောပစ္စည်းဥပ္ပံရောကနော်ထင်ရှားရှိသောအခိုက်မှာကိုသူကကျေးဇူးပြုတယ်
ဝတ္ထုပုရိဇာတာသပစ္စည်းတရားကိုပစ္စယုပန်တရားကိုသူကနှစ်ခုလုံးဟာနော်ပစ္စယုပန်စက္ခုဝိညာဉ်ဝိညာဏတ္တတွေဖြစ်တဲ့အခိုက်မှာပစ္စည်းဝတ္ထုယုတ်တရားလည်းပဲနော်သင်္ချာရှိနေကြတယ်အဲဒါမလို့သူကလည်းပဲအဲ့ဒီပုရိဇာတာလည်းပဲအဋ္ဌိစေနဲ့ဝင်နေပေါ့ဒါဝတ္ထုပုရိဇာတာသုံးနည်းတူသောပဲအာရမဏပုရိဇာတာဆိုရင်လည်းပဲပင်စာရမဏနိစပင်စာဝိညာဏဝုချိယပစ္စယပင်စာယော ပစ္စယုပံကပင်စာဝဉာဏတ။အဲ့တော့ဒီဘက်ကပင်စာယုံကဒီကလည်းပဲသုတတံက18ဖြစ်ပြီးွားပြီဆိုရင်18ချက်ပြီးမှချုပ်တာဆိုတော့နောက်မျက်စိနဲ့အဲ့ဒီပင်စာဝုထုနဲ့ပင်စာယုံနဲ့တိုက်ပြီးတော့ပင်စာဝဉာဏ်စိတ်တွေဖြစ်တဲ့အခိုက်မှာလည်းပဲဒီပင်စာယုံကလည်းပဲသင်္ချာရှိနေတာပဲ18ချက်ပြီးမှချုပ်မှာဆိုတော့ဒါဆိုရင်လည်းဒီဘက်က အာရမဏပုရိဇာတာယေပစ္စည်းပစ္စယုပံတရားတွေအရလည်းပဲနော်ပစ္စည်းရောပစ္စယုပံကိုထင်ရှားရှိတဲ့အခိုက်မှာဝတ္တုကကျေစုတူကြတာအဲဒါတို့ကလည်းပဲဒီအဋ္ဌိစေနဲ့ဝင်တာပေါ့ဒါဆိုပုရိဇာအဲဒီပုရိဇာတာအဋ္ဌိစေနဲ့ဝင်တဲ့ပုရိဇာတ္တိနောက်ပုရိဇာတာမှာနှစ်မျိုးလုံးပါတယ်အာရမဏပုရိဇာတ္တိလည်းပဲအဲဒါအဋ္ဌိစေနဲ့ဝင်တယ်နောက်တစ်ခါ ဝတ္ထုပုရိဇာတ္တိလည်းပဲအဋ္ဌိစေနဲ့ဝင်တယ်။အဲဒါရင်ပုရိဇာတ္တိ။အဲတော့ဒီဘက်ကအပညာဉာဏ်ယုတ်နော်ပညာဉာဏ်ယုတ်ဒီနာအာနှစ်ပစ္စည်းအာရမဏဥပနိတယအဲဒါဒီအာရမဏလို့ဆိုရင်လည်းပဲသူကနော်ဒီပစ္စည်းနဲ့ပစ္စယုပံကအာယုန်နဲ့အာယုန်နဲ့စိတ်ဆိုတော့ ဝิญญ์ဆိုတော့ဒီဝิญญ์နေဖြစ်တဲ့အခိုက်မှာဒါတို့ကဒီအာယုန်တွေကထင်ရှားရှိနေတာပဲထင်ရှားရှိနေတဲ့အတွက်ကြောင့်မလို့တို့တွေလည်းပဲဒီအဋ္ဌိစေရင်တွေကိုဝင်တာပေါ့ဒီအာရမဏတို့လည်းပဲဒီဘက်ကအဋ္ဌိစေရင်တွေကိုနော်ဒီဘက်ကအာရမဏပုရိဇာတ္တိဆိုဒီဘက်ကပုရိဇာတာတွေပါအဲဒါတို့အုပ်စုတွေနော်ပါတယ်ပေါ့အဲကဥပနိတယ ဥပနိတယဆိုအာရမဏဥပနိတယတို့အနန္တဥပနိတယတို့ဘဂဝတ္တဥပနိတယတို့အဲမှာအနန္တဥပနိတယတို့ဘာလို့ကတော့သူကအဋ္ဌိစေရင်ကိုအနန္တရအနန္တရနဲ့အတူတူပဲလို့ပြောခဲ့တဲ့အတွက်သူကတော့သူတို့တွေကတော့အဋ္ဌိစေရင်တွေကိုမဝင်နိုင်မဝင်ဘူးပေါ့။ဟာကျန်တဲ့ဟာတွေကတော့ဝင်နိုင်တာပေါ့။ဒီဘက်ကဟာတွေလည်းပဲအဓိပတိဆိုရင်လည်းသဟာဇာ နော်သဟာဇာတာဓိပတိတို့လည်းပဲတကွာဖြစ်တာဆိုတော့ဝင်လို့ရတယ်သဟာဇာတာအညာမညာဓိပတိလည်းပဲသူကပစ္စည်းပစ္စယုပန်တရားနဲ့ဖြစ်ပြီးတော့ကျေးဇူးပြုတဲ့သဟာဇာတာအညာမညာနေတရအဲဒါဆိုရင်ဒါလည်းပဲဝင်လို့ရတာပေါ့အဲ့တော့ဒီဘက်ကအာဟာရမှာဆိုရင်လည်းပဲဒီဘက်ကနော်အာဟာရကစာပေ၃၁ကအာဟာရသည်ရုပ်အာဟာရနဲ့နာအာဟာရဆိုပြီးတော့အာဟာရ၂မျိုးရှိ အဲ့နှစ်မျိုးထဲမှာဒီဘက်ကနာအာဟာရဆိုရင်သူကသဟာဇာတ္တိတွေကိုသူကဝင်မယ်။ဒါစိတ္တခန္ဓာတစ်ချက်ပြန်တူဖြစ်မှာဆိုတော့အဲယုတ်အာဟာရဆိုတာလည်းပဲသူကနော်ဒီယုတ်အာဟာရဆိုတာလည်းသဗ္ဗလီကာရအာဟာရဆိုတဲ့နော်ဩဇာထင်ရှားဩဇာလည်းထင်ရှားရှိတယ်အာဟာရသယုတ်ကြီးလည်းပဲထင်ရှားရှိတယ်ထင်ရှားရှိသောအခိုက်မှာအဲဒီဩဇာနဲ့အာဟာရသယုတ်ဒီခန္ဓာကိုယ်ကြီးကအဲကျေးဇူးပြုကြတာမို့လ
တို့အာဟာရအာဟာရနှမျိုးမှာနာအာဟာရဆိုရင်တို့ဒီတဟဇာတ္တိတွေဝင်တဲ့အခါကျတော့ဒီဘက်ကအာဟာရအရာတို့ကရုပ်အာဟာရကိုပဲယူရရုပ်အာဟာရတိအဲ့ဒါကဒီဘက်ကနောက်နောက်အိန္ဒရိယစာပေ32ကဒီဘက်ကအိန္ဒရိယတို့ဘာလို့ဆိုလဲတဟဇာတ္တိဣန္ဒရိယရှိမယ်တဟဇာတ္တိဣန္ဒရိယဆိုရင်ဒီဘက်ကတဟဇာတ္တိတွေကိုအဲသူတို့ကဝင်သွားမယ်နော်အဲတဟဇာတ္တိဣန္ဒရိယနောက်တစ်ခါပုရိဇာတ္တိဣန္ဒရိယနောက်ပုရိဇာတ္တိဣန္ဒရိယဆိုရင်လည်းဒီဘက်ကပုရိဇာတ္တိတွေကိုဝင်သွားမယ်အဲ့ဒါကအဲဆိုရင်ဣန္ဒရိယမှာလည်းပဲရူပဇီဝိတ္တိဣန္ဒရိယရူပဇီဝိတ္တိဣန္ဒရိယဆိုတာကပစ္စည်းတရားကရုပ်ဇီဝိတ္တိဣန္ဒရိယပစ္စည်းဥပ္ပံတရားကြတော့သူနဲ့အတူတူဖြစ်တဲ့ကမ္မဇယုတ်တွေပေါ့အဲဆိုရင်ပစ္စည်းဖြစ်တဲ့ရုပ်ဇီဝိတ္တိဣန္ဒရိယလည်းထင်ရှားရှိနေတဲ့အချိန်မှာထင်ရှားရှိနေတဲ့သူနဲ့အတူဖြစ်တဲ့ကမ္မဇယုတ်တွေကိုကျေစုပြုတာပေါ့အဲကြောင့်မလို့သူကလည်းပဲအဋ္ဌိစင်နဲ့ဝင်တာပေါ့အဲဆိုရင်ရုပ်ဣန္ဒရိယဒါဆိုရင်အချင်းချင်းလာဒီဘက်က
ဝေးပြူတာတို့ဘာလို့လဲပဲဒီတော့ဝင်သွားတာပဲဒါဆိုရင်အချင်းချုပ်လိုက်မယ်ဆိုရင်သူကအထင်းနဲ့အဝိကတကသူကနော်ဟိုအချင်းချုပ်ပြောရင်ဒီနတ်ထေအုပ်စုကလွှဲရင်အနန္တရတမန္တရနော်အနန္တတို့ကနေတဲ့ရနတ်ထေအာဒေဝနာနတ်ထေဝိကတဒီခုနဒီ6ပစ္စည်းဒီခုနအဲ့နတ်ထေအုပ်စုကလွှဲရင်ပေါ့အနန္တတမန္တအနန္တတို့ကနေတဲ့ရအာဒေဝနာနတ်ထေဝိကတအရကနန္ဒကမ္မလည်းထဲပေါ့အဲ့ဒီအုပ်စုတွေကလွှဲရင်ကျန်တဲ့အုပ်စုတွေမှန်သမျှဒီအဋ္ဌိစရင်နဲ့နော်အဝိကတစရင်နဲ့ဝင်နေပေါ့အဲ့ဝင်သမျှပစ္စည်းတွေကိုအချင်းချုပ်လိုက်မယ်ဆိုရင်အဋ္ဌိပစ္စည်းနဲ့အဝိကတပစ္စည်းက5မျိုးပဲရှိတော့5မျိုးဆိုတာဘာတွေလဲဆိုရင်နံပါတ်1သဟဇာတ္ထိအဲနံပါတ်1ကသဟဇာတ္ထိဒီဘက်ကသဟဇာတ္ထိဆိုတာကပစ္စည်းတရားကိုပစ္စည်းဥပ္ပံတရားကိုအတူတကွထင်ရှားနော်ထင်ရှားဖြစ်ပြီးတော့မှအဲအပြန်အလှန်ကျေတူတူတာအကြောင်းတရားအကျိုးတရားကအတူတကွထင်ရှားရှိတော့အပြန်အပြန်အလှန်ကျေတူတူတာကိုသဟဇာတ္ထိအဲနောက်တစ်ခါပိစ္ဆာဇာတ္ထိပိစ္ဆာဇာတ္ထိဆိုတာကဟိုရှင်းမတော်ကပြောခဲ့တယ်လို့မျိုးပေါ့နောက်မှဖြစ်လာတဲ့နာအကြောင်းတရားတွေကရှေ့ကအကျိုးအရင်ဖြစ်နေပြီးတဲ့အကျိုးရုပ်တရားတွေကိုနှစ်ခုလုံးထင်ရှားရှိစဉ်မှာသူကထောက်ပံ့တော့အပြင်ကျေးဇူးပြုတာကိုပိစ္ဆာဇာတ္ထိနောက်တစ်ခါနံပါတ်3ကပုရိဇာတ္ထိတော့ပုရိဇာတ္ထိဆိုတာတော့ခုနကတော့ပတ္တရာယုတ်ဒီအာယုန်တွေအာယုန်တွေကနော်ဒီမြင့်တိစိတ်မြင့်တိစိတ်စားတဲ့စိတ်တွေရှေ့ရနေအရင်ဖြစ်ပြီးတော့เนาะအဲ့တော့ကဒီမြင်သိစိတ်ဖြစ်ပေါ်လာတဲ့အချိန်မှာလည်းပဲသူတို့ကဟိုမြင်သိစိတ်ရဲ့အမိခံအဖြစ်နဲ့ဒီမြင်သိစိတ်တွေကိုနှစ်ခုလုံးထင်ရှားရှိနေတဲ့အခိုင်မှာကျေစုပြုကြတာပေါ့ဒါကိုပုရိဇာတ္ထိရုပ်အာဟာရတ္ထိဆိုတာတော့ခုနလိုစားလိုက်တဲ့အစာအာဟာရဆိုတဲ့ဩဇာရောဒီခန္ဓာကိုယ်ကြီးရောဒါဒီနှစ်ခုလုံးကထင်ရှားရှိနေတဲ့အခိုင်မှာပဲကျေဇူးပြုတာကိုရုပ်အာဟာရတ္ထိအရခရူပဇိဝိတ္တံတတိယတ္ထိတို့ဘာလို့ကြတော့အဲကမ္မဇယုတ်နဲ့နော်ဇိဝိတယုတ်နဲ့သူနဲ့အတူတူကဖြစ်တဲ့ကမ္မဇယုတ်ပစ္စည်းရောပစ္စည်းဥပ္ပံတရားတွေရောနှစ်ခုလုံးထင်ရှားဖြစ်ရှိနေတဲ့အခိုင်အမာကိုကျေဇူးပြုကြတာပေါ့အဲတော့နံအာဟာရဆိုရင်ဒီဘက်ကသဟဇာတိသဟဇာတ္ထိတဲ့ဝင်လိမ့်မယ်အဲကအိန္ဒြိယသုံးမျိုးထဲမှာလည်းပဲသဟဇာတိတတိယဆိုရင်သဟဇာတ္ထိတဲ့မှာပါတယ်အဲ့ဒါကဝုထုပုရိသတိအဲ့ဒါကဟိုတာဝရူပဇိဝိတ္တပုရိသတိတည်းဆိုရင်အဲပုရိသတ္ထိထဲမှာပါတယ်ပေါ့ဝရူပဇိဝိတ္တတည်းအဲ့ဒါမို့လို့အထင်းနဲ့အဝိကတကိုအချင်းချုပ်လိုက်ရင်5မျိုးနော်5မျိုးရှိတယ်အဲ့ဒါအဲ့ဒီ5မျိုးကိုဒီမှာပြမယ်နော်တန်ရှင်းမပါဠိဆိုအောင်နော်သမဗျာသဟဇာတံပုရိဇာတံပိစ္ဆာဇာတင်္စတပ္ပထာကပလီကာရောအာဟာရောရူပဇိဝိတမိစ္ဆယံတိပင်စဝိရောဟောတိအဋ္ဌိပစ္စယောအဝိကတပစ္စယောသာသဟဇာတံအဲ့ဆရာလိုက်မမိဘူးလားမဆိုရစကြည့်ရဟုတ်အဟာဇာတလာတမ်ပူရိစာတမ်ပစ္စာတပ္ပတာကပိကာရမသူလိုင်းနေကြအင်းမလိုင်းနေကြအာဇံဘုရားအထောထောထောမမအုံမာတိဆိုကြည့်စမ်းပါလားမနာပါတယ်။သဟဇာတံပုရိဇာတံပစ္စာဇာတံသာတ။လမ်းကြဝါတာဗျ။ဒဗရိကာရောအာဟာရောရူပဇိဝိတမိစ္ဆယံတိပင်စဝိတောဟောတိအဋ္ဌိပစ္စယောအဝိကတပစ္စယောစပါဗျာ။အဲဒါဆိုရင်ဒီဘက်ကဒီဘက်ကသဟဇာတံပင်စဝိတောဟောတိအဋ္ဌိပစ္စယောအဝိကတပစ္စယောစတဲ့။နော်အဋ္ဌိပစ္စည်းလို့ပြောလိုက်ရင်အဝိကတပစ္စည်းလည်းပြီးသွားပြီပေါ့၅မျိုးစီရှိတယ်တဲ့အကျဉ်းချုပ်လိုက်ရင်နော်၅မျိုးရှိတယ်ဒါဆိုအဲ့ဒီ၅မျိုးကို
ဒီမှာပြောင်းမယ်ဟုတ်ဟာအပြင်တဟဇာတံပုရိဇာတံပိဇာဇာတင်သတ္တဗရာသဗ္ဗိကာရောအာဟာရောရူပဇိဝိတမိစ္ဆယံတိပင်စဝိရောဟောတိအထိပစ္စယောအဝိကတပစ္စယောစအဲ့တော့ညဆရာမဆရာမဆိုလို့ရပါမလားရရဖះလိုင်းကြွားတာဖះဆိုအဲဟုတ်ပြီဟုတ်ပြီအဲ့ဒီမှာကသဗ္ဗရာခသိန်းသောအချင်းအရာအပြင်မှတတပတာခသိန်းသောချင်းရာအပြင်အဲဒီဘက်ကပါဠိအပူလေးထဲမှာမယာငါသည်မယာငါသည်နောက်တစ်ခါသူ့ရဲ့ကရိယာလေးထဲမှာဗုဒ္ဓံမိတ်အပ်သောဗုဒ္ဓံမိတ်အပ်သောနောက်တစ်ခါဒီဘက်ကသဟဇာတံသွားတော့သဟဇာတဆိုတာကဒီဘက်ကစာပိုင်းเนาะ28မှာပြောခဲ့တယ်အဲသဟဇာတနော်အဲ့မှာတိဝိရောဟောတိသဟဇာတပစ္စယောလို့ဆိုထားတယ်ပေါ့သဟဇာတကပစ္စည်းပစ္စည်းဥပ္ပံ3ခိုင်းရှိတယ်အဲအဲ့ဒီသဟဇာတဒီအဲ့ဒါဒီသဟဇာတတိဆိုတာအဲ့ဒီသဟဇာတအတိုင်းပဲအခုနပြောခဲ့တဲ့ဟေတုဌာနစသည်အကုန်လုံးကသဟဇာတမျိုးဝင်ပစ္စည်းမှန်တယ်များအဲ့ထဲမှာအကုန်လုံးပါအဲကြောင့်မလို့သူကတိဝိတော်ဟောလိလို့ဆိုရတာဖြစ်တဲ့အတွက်ကြောင့်မလို့ရှေ့ကနေသဟဇာတံကိုအနက်ပေးမယ်ဆိုရင်ရှေ့ကနေဝိသေသနာလေးထဲကိုတိဝိဒံ၃ပါးအပြားရှိသောတိဝိဒံ၃ပါးအပြားရှိသောသဟဇာတင်စသဟဇာတပစ္စည်း၎င်းသဟဇာတင်စသဟဇာတပစ္စည်း၎င်းအဲဒီဘက်ကပုရိဇာတံဆိုတာပုရိဇာတ္ထိပုရိဇာတ္ထိဆိုတာကဒီဘက်ကစာပိုင်း19မှာပြရတဲ့ယုတ်တိနံအာတပစ္စည်းနဲ့အတူတူပဲအဲ့မှာဟိုဟာပုရိဇာတအာရမဏပုရိဇာတနဲ့ဝဋ္ထုပုရိဇာတနှစ်မျိုးလုံးရှိတယ်လို့ပြောခဲ့တယ်အဲ့နှစ်မျိုးလုံးကအထိပစ္စည်းတက်တဲ့အတွက်ကြောင့်မလို့အဲ့ဒီနှစ်မျိုးလုံးကိုယူမှာဖြစ်တဲ့အတွက်ဒီပုရိဇာတကိုကြတော့သူ့ရဲ့ဝိသေသနာဒုဝိဒံနှစ်ပါးအပြားရှိသောဒုဝိဒံနှစ်ပါးအပြားရှိသောပုရိဇာတင်စပုရိဇာတပစ္စည်း၎င်းပုရိဇာတင်္စာပုရိဇာတပစ္စည်း၎င်းပိဿဇာတတော့စာပိုင်း18မှာပြခဲ့တယ်ပိဿဇာတအတိုင်းသူကတော့အပြားမရှိဘူး။အကြောင်းသူကတော့ပိဿဇာတင်္စာပိဿဇာတပစ္စည်း၎င်းပိဿဇာတင်္စာပိဿဇာတပစ္စည်း၎င်းနောက်တစ်ခါဒါပိဿဇာတတိနောက်တစ်ခါရုပ်အာဟာရတိကကြတော့သူကစာပိုင်း31မှာပြထားတယ်ပြထားတဲ့အာဟာရထဲမှာရုပ်အာဟာရကိုယူရမှာကဗလီကာရောအာဟာရောအိမတကာယတအဲအဲ့ဒီအဲ့ဒါကိုယူရမှာဒါကြောင့်မလို့အဲ့ဒီအတိုင်းပဲတခုတည်းဆိုတော့သူကလည်းပဲငါအထူးမရှိဘူးပေါ့အဲကြောင့်မလို့အဲ့တိုင်းအင်္ဂပေးမှာပေါ့ကဗလီကာရောအလုံးအလွဲကိုမပြူအပ်တော့လဲပြူအပ်တကယ်တို့တော့ကပလီကာရောအလုံးလေးကိုမပြူအပ်တော့လဲပြူအပ်တကယ်တို့တော့အာဟာရောစရုပ်အာဟာရပစ္စည်း၎င်းအာဟာရောစရုပ်အာဟာရပစ္စည်း၎င်းအဲနောက်တစ်ခါရူပဇိဝိတမိစ္ဆယံတိရူပဇိဝိတံနော်ဤတိအယံရူပဇီဝိရူပဇီဝိအိသယံဆိုတော့ဤတိအယံပေါ့နော်ရူပဇီဝိတံအဲ့တော့ရူပဇီဝိတင်္စရူပဇီဝိတံရဲ့ဤတိအယံပဒီမှာနော်ဒီပါဠိလေးကဆိုဒီအိသယံမှာသူကနော်ဟိုအိသယံကိုဤတိအယံဒီဘက်ကအပေါ်ဒီဘက်ကရှင်းရပါတယ်ဤတိလေးကသူကနော်သူကအပူပဲသမဏေကရောသူကရူပဇီဝတမိစ္ဆယံတိဗတ္တိယအပူအပူလေးဖြစ်နေတာတိတ်ဘာမှဖြစ်ပါဘူးနော်ဒီကကရူပဇီဝတံဣတိအယံအဲအဲ့မှာရူပဇီဝတံလေးကိုအနေပေးမယ်ရူပဇီဝတင်္စာယုတ်ဇီဝတိန်တရေ၎င်းရူပဇီဝတင်္စာယုတ်ဇီဝတိန်တရေ၎င်းအဲအဲ့မှာဣတိလေးကြံမယ်နောက်တစ်ခါအရန်လေးရှိမယ်။အဲ့ဣတိလေးရှိမယ်အရန်လေးရှိမယ်။အဲ့မှာအဲ့ဣတိလို့အဲ့ဒီဂျန်တဲ့ဣတိလို့အနက်ပေးမယ်။ဣတိဤသို့ဣတိဤသို့အဲ့အဲ့မှာဣတိလေးကိုအရန်အနက်ပေးလိုက်တယ်။ပြီးတဲ့အခါကျတော့မှဒီမှာအရန်တန်းဟိုနောက်ဆိုကဣတိပြီးသွားပြီဆိုရင်အဲ့ဒီဘက်ကပင်စဝီတော်ကိုသွားလိုက်ပင်စဝီတော်၅ပါးအပြားရှိသောပင်စဝီတော်၅ပါးအပြားရှိသောအဲ့တော့ဒီမှာအရန်လေးကြံနေအဲ့ဒီအရန်လေးကိုအနက်ပေးမယ်အရန်လေးကိုကျတော့ဟို
ธรรมะอุสเวเลยบ่อยันธรรมอีปิสิตยาทีอะยันธรรมอีปิสิตยาทีอัตถิปิสยออัตถิปิสิมีทีอัตถิปิสยออัตถิปิสิมีทีโหติภิอีโหติภิอีอวิกัตตปิสยอสาอวิกัตตปิสิมีทีลีโหติภิอีအောက်ကတာပစ္စယောအောက်ကတာပစ္စည်းမြည်တည်လဲဟောဒီဖြစ်၏အဲဒီမှာဒီရှိယအိတိလေယအရာအပူလေးပဲနော်ရှိယအိတိယပိုးနေတယ်အဲသူ့အနောက်ဟောဖြစ်ရမှာလို့ဒါအဲအိတိယအပူပေါ့နော်အဲအိတိကိုဟောနော်ဒီဘက်ကအဲအဆိုရစမောင်းစမကျမဗျာတပ်ပထခတ်သိမ်းသောအချင်းရာအားဖြင့်မယားငါသည်ဘုဒ္ဓံမယပ်ပြီးသောတိဝိတံသုံးပါအပြားရှိသောတဟဇာတင်္စာတဟဇာတပစ္စည်းလည်းကောင်းဒုဝိတံနှစ်ပါအပြားရှိသောဥရိဇာတင်္စာဥရိဇာတပစ္စည်းလည်းကောင်းပစ္စာဇာတင်္စာပစ္စာဇာတပစ္စည်းလည်းကောင်းကပလီကာရောအလုတ်လေးကိုမပြုတ်တော်လည်းပြုမပြုတ်အပ်တော်လည်းပြုတ်အပ်တကယ်သို့သောအာဟာရောစာအာဟာရယုတ်အာဟာရပစ္စည်းလည်းကောင်းရူပဇီဝိတိန်ရူပဇီဝိတိန်သာယုတ်ဇီဝိတိန်တရေလည်းကောင်းဣတိဤသို့သာဝိတောပစ္စဝိတောပစ္စဝိတောငါဘအပြားရှိသောအယံဓမ္မောဤပစ္စည်းတရသည်အဋ္ဌိပစ္စယောအဋ္ဌိပစ္စည်းမည်သည်ဟောတိဖြစ်၏အောက္ကတပစ္စယောသာအောက်ကတာပစ္စည်းမည်သည်လေဟောတိဖြစ်၏ပါဗျာအဲ့တော့ဒီမှာတော့နော်ဒါအဋ္ဌိပစ္စည်းဒီကာရလေးသည်အဋ္ဌိပစ္စည်းနဲ့အောက်ကတာပစ္စည်းတို့ရဲ့ပစ္စည်းပစ္စည်းဥပ္ပံအပြားကိုဒါပြတဲ့ကာရပေါ့အဋ္ဌိပစ္စည်းနဲ့အောက်ကတာပစ္စည်းတို့ရဲ့ပစ္စည်းပစ္စည်းဥပ္ပံအပြားကိုပြတဲ့ကာရအဲ့တော့ဒါဒီမှာတပ္ပထာလို့ဆိုထားတာပေါ့နော်တပ္ပထာဆိုတဲ့ဒီပါဠိကိုထောက်ပြီးတော့အဲသူကဒီတဟဇာတင်ဆိုရင်လည်းပဲတဟဇာတပစ္စည်းပစ္စည်းဥပ္ပံအကုန်လုံးယူရမှာသောတဟဇာတင်ကိုကြည့်ပြီးတော့အဲအဋ္ဌိဆိုရင်တဟဇာတ္ထိအဝိကတဆိုရင်တဟဇာတအဝိကတအဆိုရင်တဟဇာတ္ထိတဟဇာတအဝိကတရဲ့နော်ပစ္စည်းပစ္စည်းဥပ္ပံတရားတို့ကိုပြသောပါဠိတို့ကိုဟောပစ္စည်းပစ္စည်းဥပ္ပံတရားတို့ကိုဖော်ပြပါဆိုရင်ဒီဘက်ကစာပိုင်းဘယ်လောက်လဲဆိုရင်28ကိုရေးရမယ်เนาะဒီကသဟဇာတ္ထိဒါမှမဟုတ်သဟဇာတအဝိကတသူတို့ရဲ့ပစ္စည်းပစ္စည်းဥပ္ပံတရားကိုကြားတဲ့ပါဠိဆိုရင်လည်းပဲအဲ့အဲ့တိုင်းပဲပေါ့เนาะအဲပစ္စည်းပစ္စည်းဥပ္ပံဟောမှာကြတော့ဒီကအကယ်၍သဟဇာတ္ထိဒါမှမဟုတ်သဟဇာတအဝိကတရဲ့ပစ္စည်းပစ္စည်းဥပ္ပံတရားကိုကြားတဲ့ပါဠိကိုရေးပြပါဆိုရင်စာပိုင်းဘယ်လောက်လဲဆိုရင်28အဲ28မှာတော့သူကဥမာဟိုအခု28ကတော့သူကတဟဇာတအနေနဲ့ရေးရတာပေါ့နော်အဲ့ဒါကိုအဲအဋ္ဌိအဝိကတအနေနဲ့ရေးမယ်ဆိုရင်ဥမာစိတ်တ္တစေတသိကဓမ္မအညမဉ္ဇဉ်တဟဇာတရူပနိသမဟာဘူတာအညမဉ္ဇဉ်ဥပါဒရူပနိသပဋိသင်္ဍိခဏေဝုထုဝိပါကအညမဉ္ဇဉ်တိသအဲတိဝိထောဟောတိအဋ္ဌိပစ္စယောအမောအဝိကတဆိုရင်အဝိကတပစ္စယောအဲ့လိုအဲ့လိုအဲ့လိုရေးရမှာပေါ့နော်ဒီနေ့မှာသာဂတပစ္စယောဆိုတဲ့နေရာမှာအဋ္ဌိပစ္စည်းအလိုရေးကနေဆိုရင်အဋ္ဌိပစ္စယောလို့လို့အဝိကတပစ္စည်းအနေနဲ့ရေးကနေဆိုရင်အဝိကတပစ္စည်းအဝိကတပစ္စယောလို့လို့ပေါ့ဒါနော်အဋ္ဌိအဲ့ဒါနံပါတ်၁သာဇာတ္ထိသာဇာတအဝိကတသာဇာတ္ထိနဲ့သာဇာတအဝိကတဒီဘာနဲ့တူလဲဆိုရင်စာပိုင်း28ကသာဇာတနဲ့အလုံးတူတယ်အရင်သာသာတတိနဲ့သာသာတအဝိကရပြီးသွားပြီပေါ့အဲ့တော့ကဥရိဇာတံဥရိဇာတံကကြတော့ဒီဘက်ကနော်ဟိုစာပိုင်း19ကအာရမဏပုရိဇာတံနဲ့ဝုထုပုရိဇာတံပေါ့တို့နှစ်ခုလုံးကပစ္စည်းပစ္စည်းဥပ္ပံတွေထင်ရှားရှိတဲ့အခိုက်မှာပဲအပြန်အလှန်နော်အရှိရနေပြီးတော့ဟိုဖြစ်ပြီးတော့ကျေတွေ့ပြုကြတာမို့လို့အထိမနေ့ကဝေပယုတ္တမှာတော့ကတော့နော်ဒီဘုဒ္ဓပုရိသတာဘုဒ္ဓပုရိသတာသာသူကဝေပယုတ္တဆယင်းနဲ့ဝင်နေအာရမဏပုရိသတာကနော်ဝေပယုတ္တဆယင်းနဲ့မဝင်ဘူးမနေ့ကတော့ပြောခဲ့
ဟိုဒီမှာကျတော့အဋ္ဌိအဝိကဒအနေနဲ့ဆိုရင်တော့နှစ်ခုလုံးကအဋ္ဌိအဝိကဒစရင်နဲ့ဝင်နေပေါ့အဲဒါကြောင့်မလို့ဒုဝိဒံပုရိဇာတံဆိုပြီးတော့ဆိုတာအဲဒါကြောင့်ပုရိဇာတ္ထိပုရိဇာတ္ထိလို့ပဲမေးမယ်ပုရိဇာတရဲ့ပုရိဇာတအဝိကဒလို့ပဲမေးမယ်သူ့ရဲ့ပစ္စည်းပစ္စည်းဥပ္ပံပြတဲ့ပါဠိဆိုရင်အဲဒါစာပိုက်၁၉ကပုရိဇာတအတိုင်းအကုန်ရေးရမယ်ဒါပါဠိရေးမယ်ဆိုရင်သာဝတ္ထုနိပုရိယံတတ္တနာဝဉာဏဓာတုနံပင်စာရမဏာနိစပင်စာဝဉာဏဝုတိယပုရိဇာတဝတိနေတိပုရိဇာတအဲတော့အဲပုရိဇာတဝတိနေတိပုရိဇာတနော်အဲပုရိဇာတဝတိနေတိဒီတဲ့ခါကြတော့မှအဲနာပုရိဇာတဝတိနေတိအဋ္ဌိတော့ကြတော့အဋ္ဌိပစ္စယအမှန်တကယ်တော့အဲ့ပါဠိနာပုရိဇာတဝတိနေတိအဲအဲ့ဒါကိုရေးရမှာပေါ့သူကအဋ္ဌိပစ္စည်းအနေနဲ့ဆိုရင်တော့အင်းအေးနေရမအဋ္ဌိအဋ္ဌိဝတိနေတိလို့ရေးရမလားဗျာပုရိဇာတဝတိနေတိမှာဟာအဋ္ဌိဝတိနာအဋ္ဌိဝတိနေတိလို့ရေးရအဋ္ဌိဝတိနေတိလို့ရေးရေးလက်ရေးရမှာထင်တယ်နော်ဟုတ်လားအဲ့အဲ့လိုပါဠိတွေကတော့မေးတော့မမေးပါဘူးနော်ဒါဟိုလိုပစ္စည်းပစ္စည်းဥပ္ပံတွေပဲမေးရင်မေးမှာပေါ့ဒီမှာဟာအဲပုရိဇာတပုရိဇာတဝတိနေတိဒါမပုရိဇာတဝတိနေတိပုရိဇာတ္ထိပုရိဇာတဝတိနာလို့ပြောရင်လေပုရိဇာတ္ထိလို့ယူလို့ရတယ်လေအမပုရိဇာတအဝိကဒရံပုရိဇာတဝတိနေတိအဋ္ဌိပစ္စယောအဝိကဒပစ္စယောသာနော်အဲ့လိုသွားလို့ရတယ်ပုရိဇာတဝတိနေတိအဋ္ဌိပစ္စယောအဝိကဒပစ္စယောသာညတော့အဲ့လိုသွားလိုက်ပေါ့ပုရိဇာတဝတိနေဆိုရင်တော့ပုရိဇာတလည်းအာပုရိဇာတ္ထိလည်းယူလို့ရတယ်ဘုသူပုရိဇာပုရိဇာတဝတိနေတယ်ဒါမှမဟုတ်ဒါတော့ဒီကရိုင်းဘက်ကိုတော့မပြင်းနဲ့ပေါ့နော်တမအဲဒါအဋ္ဌိဟိုဘောသူရဲ့နောက်ကနေပြီးတော့အဋ္ဌိပစ္စယောအမောအဝိကဒပစ္စယောသာဒီလိုသွားလိုက်ပေါ့ဟိုဟာဒီနောက်ကပင်စဝီတော့ဟောဒီအဋ္ဌိပစ္စယောအဝိကဒပစ္စယောသာနဲ့နော်အဲ့ဒါလေးတွေနဲ့တွဲသွားပြီအဲ့တော့ခါကြတော့သူကပစ္ဆာဇာတင်္ဆနော်ပစ္ဆာဇာတင်္ဆဆိုတာတော့သူကဒီဘက်ကစာပိုက်18ပေါ့စာပိုက်18ပစ္ဆာဇာတအတိုင်းပစ္စည်းပစ္စည်းဥပ္ပံတရားတွေကိုအဲ့ဒါအကုန်လုံးရေးပေါ့ပစ္ဆာဇာဣမတကာယတပစ္ဆာဇာတဝတိနေတိအဋ္ဌိပစ္စယောအဝိကဒပစ္စယောသာအဲဝတိနေတိဧကတဝနာမရူပတာတွေဖြုတ်ပြီးတော့မှအဲ့နောက်ကအဋ္ဌိပစ္စယောအဝိကဒပစ္စယောသာဒါလေးတွေလိုက်တက်လိုက်ပေါ့နော်အဲနောက်တစ်ခါကျတော့အဲဒီကကပလီကတော့အာဟာရအာဟာရနှမျိုးထဲမှာနံအာဟာရတိဒီဘက်ကသဟဇာတ္တိလည်းပါတယ်ဒါကြောင့်မလို့သူကရုပ်အာဟာရကိုပဲဒီမှာယူထားတယ်ပေါ့ဒါရုပ်အာဟာရရဲ့ပစ္စည်းပစ္စည်းဥပ္ပံတရားကိုပြတဲ့ပါဠိဆိုရင်ဒီဘက်ကစာပိုက်31ကကပလီကတော့အာဟာရဣမတကာယကနံအာဟာရကိုရှင်းရမှာအဲ့ဒါကပလီကတော့အာဟာရဣမတကာယတအဲအာဟာရဝတိနေတိအဋ္ဌိပစ္စယောအဝိကဒပစ္စယောသာနော်အဲနောက်တစ်ခါအဲဒီဘက်ကရူပဇိဝိတမိစ္ဆယံရူပဇိဝိတမိစ္ဆယံဆိုရင်သူကဣန္ဒြေ၃မျိုးထဲမှာသဟဇာတိန္ဒြေဆိုရင်သဟဇာတ္ထိတွေပါမယ်အဲပုရိဇာတိန္ဒြေဆိုရင်ပုရိဇာတ္ထိတွေပါမယ်နောက်တစ်ခါဒီဘက်ကရုပ်ဇိဝိတန္ဒြေအတွက်ကတော့သူ့အတိအကျဖွဲ့ထုတ်တာအဲတော့ရူပဇိဝိတမိစ္ဆယံရဲ့ပါဠိအကျယ်ပြတဲ့ပါဠိဆိုရင်ဒီဘက်ကဒီစာပိုက်32ကရူပဇိဝိတန္ဒြေယံဥပါဒိဏရူပနာအဲအဲ့ဒါကိုရှင်းရမယ်ပေါ့ရူပဇိဝိတ္တရိယအဲရူပဇိဝိတ္တရိယဥပါဒိဏရူပနာအဲဣန္ဒြိယဝတိနာဣန္ဒြိယဝတိနေတိအဋ္ဌိပစ္စယောအဝိကဒပစ္စယောသာနော်အဲဒါမှမဟုတ်သူကအဲ့လိုနော်မလွင်မထားဘူးကတော့အဲသဟဇာတ္ထိသဟဇာတအဝိကဒဆိုရင်ဘာနဲ့တူလဲဆိုရင်စာပိုက်28ကသဟဇာတနဲ့အကုန်လုံးတူတယ်နော်အဲ့ဒါကပုရိဇာတံပုရိဇာတ္ထိပုရိဇာတအဝိကဒဘာနဲ့တူလဲဆိုရင်စာပိုက်19ကပုရိဇာတနဲ့အကုန်လုံးတူတယ်။အဲ့ဒါကပိဿဇာတံပိဿဇာတ္ထိပိဿဇာတအဝိကဒဘာနဲ့တူလဲဆိုရင်စာပိုက်18ကပိဿဇာတနဲ့အကုန်လုံးတူတယ်။အဲ့ဒါကကပလီကာရောအာဟာရောအဲရုပ်အာဟာရတ္ထိရုပ်အာဟာရအဝိကဒဘာနဲ့တူလဲဆိုရင်စာပိုက်31ကရုပ်အာဟာရနဲ့အကုန်လုံးတူတယ်။အဲ့ဒါကရူပဇိဝိတမိစ္ဆယံအဲရုပ်ဇိဝိတ္တရေ
Rumba siwi deng dari yati, rumba siwi deng dari ya awi kada panya dulu lesu yang sabai tungsan nega, rumba siwi deng dari ya ubari na rumba nane akong nong dulu lebo, akong nong dulu lebo, tapa ralu sura do jamu, tapa ralu sura, alu lu do ralu, jadi baka tapa ralu sura, no pali lewo tau biro madua, di, bisi bisi uban alu, ni ati ngamiu ma, tu sanya bisi bisi uban alu go, Teku macam, aku orang suam melayu suraku, kita berasa sura Bali liat biar ya, kita berasa sura Bali liat biar ya. Dah macam tu ah, pensa wira hodi, ati bisio, awi kada bisio sanai, ati bisi tu mahu awi kada bisi, ngamu ro i bisi bisio bang, aje biar do Bali do gu, si biar ba. Nah, bisi-bisi ubah aja biar ada Bali dulu. Siapa bahasanya? Sabar nasi ne, permau dong sabar nasi sih gue. Sabar nasi sih matahar zada wad. Nah, dua kat. Beri dan dekhan ne utuh baga inya minya. Tahar zada wad di nak. Nah, ini ada macam apa? Inya minya. Tahar zada wad di nak lo. Cerai bo, tahap zada di mana? Inya mana tahap zada wadi nak? Aima tahap zada wadi nak lo cerai video tapi siapa? Enada kali ber, pura zada ayah suri, di ber sabai sekolah je, sabai sekolah le sahut dunia ni video, pura zada wadi nak siu je, enah pura zada wadi nak mana tak siapa? Kira enada kali pesa zada di ayah suri, sabai sekolah je, pesa sekolah, pesa zada ni video, pesa zada wadi nak siu je, enada kah? Kembali karo aharo ujaro juga ka, sabai tungsan nanti ka, kembali karo aharo imada kaya da ahara wadina loji, ahara wadina tiba bo, ahara wadina loji, ada kan rubah zividah mesyia ya suen sabai tungsan nega, rubah zividah dari ya, ubarina rubana, indariya wadina tiba, ini cara dua semua bisro, indariya wadina tisa. Nah, tu India masuk apa bismillah tu? India wadi neti sa, baru pensa wira hodi, ati bisio, awi kada bisio sa, nah, alu tu aman, no? Tu ye, naga ni, kerana ini balik di roti bivo, dah kada wadi na, pura kada wadi na, pesa kada wadi na, ahara wadi na, India wadi, India jadi tu masuk apa bismillah, wadi na ne, ini ne dua bismillah, wadi neti sa, biro mari baca pensa wira hodi. Ati bisio, awi kada bisio sah lolo lagi. Ada maniaro, waro mamiro, no mami bau. Ada kujin siwe, mami bau mami lebe. Jadi loyen mata buaro, di karale ya bau biar ya karale soye. Ati bisi, awi kada bisi doye, bisi bisio bang, abiago biar ya karala. Raga di karale marubah zivida misaya ma, idi aja ma, di aja nang masih ada idi liya barai soye, abu we. Nah, yang nak masih dia ini lihu, anda busy amalu bo abu we. Entah soye, dah nahu paro. Jika dua yang dah nawara ayah, kopi silo, piwabi. Nah, kopi silo piwabi soro, alam mau nasi ne lebi silo ye, pisi pisi uban diari, agak nong piwabi bo. Jika agak nong piwabi soye, adi nasi ne lebi silo bo. Biambiro, ajin cuma. Nampi anda sah lebih silo ngoh biambiro, ajin cuma ya bo. Nampi ajin cuma soye, kira kah sabai, tungzen ne, nampi sabai tungzen ne ngah udang ya bo. Udah nampi sah lebih silo ngoh biambiro, ajin cuma soro. Ada nampi sah lebih silo ajin cuma ni amaro, dua, di tiga jauh ni si de, ada kah si siaro ini, soye. Ati kajau siaro ya ni si de, ada kasi siaro ini ya ni si de. Ati kajau siaro ya ni aro. Napa tan ni ne? Ati kajau siaro ya ni bo. Ati kajau siaro ya ni aro. Rumah macam jauh bo. Macam bi melebe. Sama juga biar tan jangan sampai dia dua jam ulo. Di ni ulebe. Tambah tan apa? Ada apa soye? Sabai tungsan ngah. Sabai tungsan ngah Bali suau no sama rumah. Tuma tuma biar. Aramanubha Naitaya Kamathi Pisiye Dusa
Tabebi Bisaya Tamodana Kesandi. Sally Bissi Achinjo Aramanuba Nateya Gamati Bissi Dusa Tabebi Bisaya Tamodana Kesandi Babia. Hello. นั่นแหละเวลาคาร์เวสุไลม์เนาะตัวก็ในสตาร์ซาลิโออย่างนี้ส่วนสาสาเป็นสิ่งที่สามารถมาสาวอย่างนั้นนั้นเป็นไหมบ้างสาวอดีตก็รอสายสูงอันลูกเล่าเล่าเนาะตัวที่สกังหัวเราตัวนี้จะทำอ่ะ โอ้เชื่อว่าจะในอันเป็นเดิมเว้ยสกัดจะคักแค่ตัวสกัดกูสายสูงวันนี้จะทำอะไรบ้างเนี่ยถ้ากูสูงวันนี้ได้ทำอะไรบ้างเนี่ยถ้ากูสูงแต่สาวดูอันนั้นเป็นลุยมบ่สายสูงวะแต่พูดว่ากูสูงสุดเลยยากว่าสกัดสักกูสูงสุดแล้วก็คุณนรงค์คุณนรงค์โอ้สกัดมาส่งดีเลยเราจะมุลสับบิดอบยอมให้สุดเราดูเราฮะจะมุลสักสายสูงอ่ะสายสูงอ่ะ นั่นก็ดูนี่ได้ทำมาดับวันนี้ถ้าเราทายาที่อะไรที่เป็นมาดับวันสองวันที่อะไรที่เป็นพอทายาเราพยายามไปดูผู้สูงก็ได้นั่นสั่งเลี้ยบีซีลงมาบีซีบีซีบันเดียร์ได้บุตุยาพยายามไปดูสู้ไล่เมื่อสูงยังทายาพยายามไปดูเลยบีซีบีซีบันเดียร์ได้บุตุยาพยายามไปดูสู้ไปดูจีเมื่อสูงยังเนี่ยตัวอะไรอะไรอะไรก็ตัวนี่ได้ทำสุดละกันทายาพยายามไปดูที่เป็น เนี่ยถ้าสุดละกันอะไรก็พยายามไปดูอาจารย์ชอบไปดูที่อะไรที่เป็นสองไปดูที่อะไรที่เป็นเนาะอุจุโกมาดับว่าเวงก้าวกุศลนั่นแหละที่เป็นช่างวันนี้ดับว่าที่เป็นเก่าถ้าได้บ้างเนาะแล้วสาสายสูงอ่ะสาสายสูงอ่ะเอ่ออะไรก็คือตัวยาบาบีตัวจ้าแล้วก็ตั้งเบบีอารมณ์ทรงเล็บเชื่อกงโด ตาเบบีอารมณ์ทรงเล็บเชื่อกงโดเป็นเสียพิสิโดทีเป็นเสียพิสิโดทีอารามนุบาลในเดียกามาทีพิสิโดอารามนุบาลในเดียกามาทีพิสิโดอารามนาพิสิอุบาลในเดียพิสิกามาพิสิอาทิพิสิโดนายอารามนาพิสิอุบาลในเดียพิสิกามาพิสิอาทิพิสิโดนายตโมดานะปองจินโด ตโมดานะปองจินโตวาปองอดีอภิเษโตวาปองอดีอภิเษโตเปสันติยาโกอีเปสันติยาโกอีสาสะเวสุอาตะเบบีอะลุงสงเลเจโกโดเปสยาเปสีโตติอารามนุบาลนิเตยกามาติเปสีโต อารามนาเบสีอุบาลนิยาเบสีกามาเบสีอัติเบสีโตนาตโมดานะปองจินโตวาปองอดีอภิเตโตกิสันติยาโกอิวะพะเอ็นตัวดาโรคือนัสลีเบสีอุจินชงเมสุยอินนัสลีเบสีลงอารามนาเยอุบาลนิยาเยกามาเยอัติยาทีเลมิวเรอคงเวเนทีเลมิวเวชีเรสุบิโรทาติกาโจเยนิยูโดราดาบเอ็นตัวดาโร นั่นสาเลบีสีลงมาน้าเพบีสีเว็บชิปเช่นน้าโอ้ที่นั่นเดียร์เดียร์อายุอพยพดูมายาวในเนี่ยบีสีมีสิบูเร่น้าดีนั่นเดียร์เดียร์อายุน้าเสียเสด็จเดียร์อายุอพยพดูมายาวในเนี่ยบีสีมีสิบูเร่เราจะมุลุคนนั้นอารามนาเรียกเวเน่อะไรก็จูดีอาชีพด้วยคนนั้นอาจีเดียร์จังดีอาชีพเดียร์เราจะมุลุ นั่นตัวอุบาลในเดียร์เรียกเวเน่อะไรก็พิลูกพิโอโซเจนซิมุยามันเดียร์อากงโนอันยิ่งช่วยกันเนี่ยมาพอการเนี่ยตัวบุบมลงสันนิษฐานเราจะมุลุอากงโนว่ากามาเบียสีเรียกเวเน่อะไรก็อันนั้นเลยเบียสีลงอ่ะปรามาธาตุพออันนี้เนี่ยเวดัวโอ้พี่เนี่ยตั้งมุดิเตสะปรามาธาเตสะอันนี้เนี่ยเวจิตตั้งมุดิเตสะเลยอ่ะพี่เนี่ยอันนี้เนี่ยเวจิจิอากงโนว่าตั้งมุดิเตสะอันนี้อาพินเลเวอากงโนว่า เช่นชาชินเดียร์เราพิจารณาดูจำบุรุเอ่ออาทิตย์เสียงเดลเวเน่อาจารย์บอกว่าอินทรีย์บีซีกูอาจารย์ชงลายนี่ที่เลบีซีเดอ่อคงเวเน่ดูตัวอาจารย์ชงบีอาราบอกถ้าเราติดการจูเซียเราเรียนนิวงานที่นี้เราถ้าเราเรียนมาใจเจ้าแต่ประธานนี้เราแต่ประธานประเด็นเนี่ยมีโอเรียนเนี่ยด้วยนะบอกถ้าเราประธานประเด็นอาเปิดเด็กข้าจารอถ้าเราจะ
အဲ့ဒီမှာတခုတရေထားဖို့ဟာဒီဘက်ကအထိပစ္စည်းနော်ထင်ရှားရှိပြီးတော့ကျေးဇူးပြုတယ်ဆိုတော့အထိပစ္စည်းထဲမှာသူကနိဗ္ဗာန်မပါဘူးနော်ဒီဘက်ကသဟဇာတ္တိပုရိဇာတ္တိပိစ္ဆာဇာတ္တိရုပ်အာရတ္တိသုဝစီဝိတ္တတ္တိယတ္တိအဲ့ဒီအထိပစ္စည်းတရားတွေထဲမှာနိဗ္ဗာန်မပါဘူးပေါ့နော်အဲ့တော့နိဗ္ဗာန်ကပရမတ္ထအပြင်ထင်ရှားရှိတဲ့တရားဖြစ်ပါလိမ့်နဲ့အဲဘာကြောင့်အထိပစ္စည်းမထိုက်တာလဲဟင်သူကဒီမှာအဋ္ဌိဆိုရယ်အဋ္ဌိပစ္စည်းဆိုတာကသူကပရမဟိုထင်ရှားရှိတဲ့အခိုက်မှာပစ္စည်းထိုက်တယ်ထင်ရှားမရှိတော့ဘူးဆိုရင်ပစ္စည်းမထိုက်ဘူးချုပ်သွားပြီဆိုသူကအဋ္ဌိပစ္စည်းမထိုက်တော့ဘူးမချုပ်သေးခင်အခိုက်လေးမှာပဲအဋ္ဌိပစ္စည်းထိုက်တယ်ချုပ်သွားပြီဆိုရင်အဲသူကအဋ္ဌိပစ္စည်းမထိုက်တော့ဘူးအဲတော့သူကထင်ရှားရှိတဲ့အခါလဲရှိမယ်ထင်ရှားမရှိတဲ့အခါလဲရှိမယ်နောက်နှစ်ခုလုံးရနိုင်တာပေါ့အဋ္ဌိပစ္စည်းထိုက်တဲ့အခါလဲရှိမယ်အဋ္ဌိပစ္စည်းမထိုက်တဲ့အခါလဲရှိမယ်အဲ့နှစ်မျိုးလုံးရနိုင်ဟိုအဋ္ဌိပစ္စည်းရနိဗ္ဗာန်ကြတော့ तू ကအဲ့လိုမျိုးနှစ်မျိုးမရဘူး तू ကအမြဲတမ်းထင်ရှားရှိနေတာအမြဲတမ်းကို तू ကထင်ရှားရှိနေထင်ရှားမရှိတဲ့အခါဆိုတာလုံးဝမရှိဘူးပေါ့နိဗ္ဗာန်ကြတော့ထင်ရှားရှိတာထင်ရှားမရှိတာနှစ်မျိုးမရနိုင်ဘူးအမြဲတမ်းကိုပဲထင်ရှားရှိနေတဲ့တရားဖြစ်တဲ့အတွက်ကြောင့်မို့လို့ तू ကအဲ့အဋ္ဌိပစ္စည်းမထိုက်ဘူးပေါ့နော်အဋ္ဌိပစ္စည်းမထိုက်ဘူးအန္တဆိုရင်ဒါဒီလောက်ပဲမှတ်ထားပါဒီဘက်က PC အချင်းချုပ်က၄ PC ကိုအနှစ်ချုပ်လိုက်ရင်24 PC ကိုအနှစ်ချုပ်လိုက်ရင်အာရမဏဥပနိတိယကမ္မအဋ္ဌိဆိုတဲ့ဒီ၄ PC တွေပဲဝင်နေပါ။အဲနောက်ပါဠိလေးတစ်ခုဆက်ပြီးတော့တွားကြည့်အောင်ပေါ့အထူးမှတ်ရန်နဲ့ဒါဒါရှိမှတော့လေဒါပြည့်ခဲ့ပြီပါပြီနော်။အဲအဲ့ဒါကိုပါဠိဆိုအောင်ဆက်မှာ။သဟဇာတရူပန္တိပနိဋ္ဌသဗ္ဗထာပိပိုသဟဇာတရူပန္တိပနိဋ္ဌသဗ္ဗထာပိဩဝတိစိတ်တသမုဋ္ဌာနာနာပရိတန္တိယကတ္တရူပနိသဝတိနဒုဝိတံဟောတိတိဝေဒိတဗံသဟဇာတရူပံတိပနိဋ္ဌာတပ္ပတာပိပဝိတေစိတ်တသမုဋ္ဌာနာနာပရိတန္တိယကတ္တရူပနိသဝတိနဒုဝိတံဟောတိတိဝေဒိတဗံပါဗျာအဲ့ဒါလေးကိုအနက်ဆိုအောင်ပနိဋ္ဌာပါဏဣထနာပါဏဣထလို့ပုတ်ခွင်မယ်ပါဏအထုကိုဆိုဦးအံပါဏအထုကိုဆိုဦးအံဣထဤပဋ္ဌာန်းဤ၌ဥထဤပဋ္ဌာန်းဤ၌ဣထဤပဋ္ဌာန်းဤ၌သဗ္ဗထာပိသဗ္ဗထာပိဟေတုအစရှိသောပစ္စည်းကိုအကျယ်ပြရာအလုံးစုံ၌လေသဗ္ဗထာပိဟေတုစအရှိတပစ္စည်းကိုအခြေပြရာအလုံးစုံ၌လေ။အဲဒါပါဠိအပိုလေးထဲမှာသူကတော့မယငါအနုရုဒ္ဓဆရာတိ။မယငါအနုရုဒ္ဓဆရာတိ။ဟုတ်တံမိတ်အတော်။ဟုတ်တံမိတ်အတော်။သဟဇာတရူပံတိသဟဇာတယုတ်ဟုသီကာ။သဟဇာတရူပံတိသဟဇာတယုတ်ဟုသီကာ။ဘောဓေဘောဓိအခါ၌ဘောဓေဘောဓိအခါ၌အဲဒီဘက်ကစိတ်တသမုဋ္ဌာစိတ်တသမုဋ္ဌာနာနံစိတ်လင်ဖြစ်ကြောင်းရှိကုန်သောစိတ်တသမုဋ္ဌာနာနံစိတ်လင်ဖြစ်ကြောင်းရှိကုန်သောဝါစိတ်ကြောင်းဖြစ်ကုန်သောဝါစိတ်ကြောင်းဖြစ်ကုန်သောအဲဒီဘက်ကရူပနင်္စလေးထဲရူပနိသယုတ်တို့၎င်းရူပနိသယုတ်တို့၎င်းပဋိသန္ဓေယရူပနိသယုတ်တို့၎င်းအနောက်ပဋိသန္ဓေယပဋိသန္ဓေအခါ၌ပဋိသန္ဓေယပဋိသန္ဓေအခါ၌ကတ္တတရူပနိသကတ္တတယုတ်တို့၎င်းကတ္တတရူပနိသကတ္တတယုတ်တို့၎င်းဝတေနအစွမ်းအားဖြင့်ဝတေနအစွမ်းအားဖြင့်ဒုဝိဒံနှစ်ပါးအပြားရှိသည်ဟောတိဖြစ်၏ဒုဝိဒံနှစ်ပါးအပြားရှိသည်ဟောတိဖြစ်၏ဣတိဤသို့ဝိဒိတဗံတိအပ်၏ဣတိဤသို့ဝိဒိတဗံတိအပ်၏ပါဏအထုဘုသို့အေတာဣပထဏီ၌သဗ္ဗဓာပိဟေတုသရှိသောပစ္စည်းကိုအကျေပြရာအလုံးစုံ၌လေမယငါအနုရုဒ္ဓဆရာတိဝုတ္တံမူအပ်သော
Tahazada rubandi, tahazada yohudiga, poveti akana, sejata tamutana na, sejlin pijao shi gondo, wa sejao pi gondo, rubanesa, yodo ilega, padi dandi yan, padi dandi akana, kadada rubanesa, kadada yodo ilega, watina, aswan api, duwi dana ba abiashi di ho di pi e, idi idu widi da bandi ayuabia. ဒါရတော့အမှားစကားလေးပေါ့ဒါရှိမာရပြောခဲ့တဲ့အတိုင်းဒါသာတာရူပန်ဒီပဏိဌာသဗ္ဗထာပြီးတဲ့ဒီပဋ္ဌာန်းဤမှာတဲ့နော်ပစ္စည်းပစ္စုပ္ပန်တရားတွေကိုငါအများကြီးပြခဲ့တယ်တဲ့အဲ့လိုပြတဲ့နေရာမှာတဲ့ဟောတဟာသာတာရူပန်လို့တွေ့ပြီဆိုရင်ဘယ်နေရာမှာပဲတွေ့တွေ့တဲ့တဟာသာတာရူပန်လို့တွေ့ပြီဆိုရင်တဲ့ဩဒေစိတ္တသမုဋ္ဌာနံဩဒီအခါမှာဆိုရင်စိတ္တဇာယုပရိဒန္တိယံကတ္
င်ကမ္မဇယုတ်ကိုရှုပါဆိုတော့တဟဇရယုတ်ကနှစ်မျိုးရှိတယ်ပေါ့အဲ့တော့ဒီနေ့မှာနော်ဒီဘက်ကဥမာပရိသန္တေအခါဆိုရင်ဒီဘက်ကဒီဘက်ကပရိသန္တေစိတ်ရှိမယ်ပြီးရင်ဘဝင်လာမယ်ပေါ့ပရိသန္တေစိတ်မှာဥပ္ပတ္ထိပြင်ရှိမယ်ဘဝင်မှာလည်းဥပ္ပတ္ထိပြင်လာမှာအဲ့တော့ဒီပရိသန္တေစိတ်လေးရဲ့ဥပက္ခဏလေးကိုပရိသန္တေအခါလို့ခေါ်တယ်ဒီပရိသန္တေအခါမှာအိစင်ပရိသန္တေမူပါဒါယကမ္မသမုဋ္ဌာနာဆိုတဲ့ပါဠိအတိုင်းဒီပရိသန္တေအခါမှာဆိုရင်ကမ္မဇာယုတ်တစ်ခုပဲဖြစ်တယ်နော်ပရိသန္တေအခါမှာကမ္မဇာယုတ်အဲဒါပိုးတေစိတ်တသမုဋ္ဌာနာနံပိုးတေအခါမှာစိတ်တဇာယုတ်ကိုယူပါတဲ့နော်ပိုးတေအခါမှာစိတ်တဇာယုတ်ကိုယူပါဆိုတော့နော်ဘာကြောင့်ပရိသန္တေအခါမှာရောစေတသယုတ်ကိုမယူရဘူးလားဆိုရင်မယူရဘူးပေါ့။ဘာကြောင့်လဲဆိုတော့ပရိသန္တေအခါမှာစေတသယုတ်မဖြစ်သေးတဲ့အတွက်ကြောင့်မို့လို့မပိုးတဲ့အခါမှာစေတသယုတ်ကိုယူဆိုတော့ပရိသန္တေအခါစေတသယုတ်ကိုယူလို့မရဘူးလားဆိုရင်တော့အခါနှစ်မျိုးရှိတာပေါ့ပရိသန္တေဆရာထိရနေစားပြီးတော့နောက်ပိုင်းကျတော့ဒါပိုးတဲ့အခါဖြစ်သွားမယ်။အဲ့တော့အဲ့တော့ तू ကပိုးတဲ့စေတသမုဋ္ဌာနာနံပိုးတဲ့အခါမှာစေတသယုတ်ကိုယူဆိုတော့ပရိသန္တေအခါမှာရောစေတသယုတ်ကိုမယူရဘူးလားမယူရဘူး။ဘာကြောင့်လဲဆိုတော့ပရိသန္တေအိစေမပရိသန္တေမူပါဒါယကမ္မသမုဋ္ဌာနာဆိုတဲ့ပါဠိအရာပရိသန္တေအခါမှာစေတဇာယုတ်လုံးဝမဖြစ်သေးဘူးကမ္မဇာယုတ်သာဖြစ်သေးတဲ့အတွက်ကြောင့်မို့လို့အဲဒါပိုးတိအခါမှာဆိုရင်စေတဇာယုတ်ကိုယူပါတဲ့ဒါဆိုပိုးတိအခါမှာစေတဇာယုတ်ကိုယူဆိုရင်စေတဇာယုတ်ကပရိသန္တေနောင်ပထမဘဝင်ကမူပါဒါယဆိုတဲ့ပထမဘဝင်စိတ်ရဲ့ဥပကနေစပြီးတော့စိတ်ရဲ့ဥပတိုင်းဥပတိုင်းမှာသူကစိတ်ကစေတဇာယုတ်ကိုဖြစ်အောင်လုပ်တယ်အဲ့တော့ပိုးတိအခါမှာဆိုရင်ဒီစေတသယုတ်တွေမကဘူးအပိုးတိအခါမှာနော်ဟိုကြံတဲ့ပိုးတိကမ္မဇယုတ်တွေလည်းရှိမယ်အပိုးတိအခါဆိုတော့ဒီဘက်ကပိုးတိကမ္မဇယုတ်တွေလည်းလာမယ်နောက်တစ်ခါပုရုဇယုတ်တွေလည်းလာမယ်နောက်တစ်ခါအာဟာရဇယုတ်တွေလည်းရှိတယ်အဲ့တော့ပိုးတိအခါမှာဆိုရင်ပြောမယ်ဆိုရင်စေတသယုတ်ကိုပိုးတိကမ္မဇယုတ်ကိုပုရုဇယုတ်ကိုအာဟာရဇယုတ်ကိုနော်ဒီယုတ်တွေအကုန်လုံးရှိနေတယ်ပေါ့ဒီယုတ်တွေအကုန်လုံးရှိနေတဲ့အခါကျတော့အဲ့ဒီယုတ်တွေအကုန်လုံးကိုမယူဘဲနဲ့ပိုးတိအခါမှာဘာကြောင့်စေတသယုတ်တစ်ခုတည်းကိုပဲယူရတာလဲအဲ့တော့စေတသယုတ်နဲ့စိတ်ဆိုတာကနော်ဇာယန္တပထမဘဝင်ကမူပါဒါယပထမဘဝင်စိတ်ကလေးရဲ့ဥပက္ခနေစပြီးတော့အဲ့ဒီစိတ်ကအဲ့ဒီစေတသယုတ်ကိုဖြစ်အောင်လုပ်တာစိတ်နဲ့စေတသယုတ်ကအတူတူကပြန်လို့ဖြစ်တယ်ဆိုတာပထမဟိုဥပနော်ပထမဘုံရဲ့ဥပကနေစပြီးတော့စိတ်ရဲ့ဥပတိုင်းဥပတိုင်းမှာအဲ့ဒီစိတ်နဲ့စေတသယုတ်ကဗျိုင်းတူဖြစ်ဖြစ်ပြီးတော့သူကကျေစုပြူသွားတာဒီပိုးတိကမ္မဇယုတ်တို့နောက်တစ်ခါဒီဥရုဇယုတ်တို့အာဟာရဇယုတ်တို့ဆိုတာကနော်ဒီပိုးတိခါမှာဖြစ်တယ်ဆိုတဲ့နေရာမှာလည်းပဲစိတ်ရဲ့ဥပကာလတွေမှာမကဘူးသူတို့ကခြီးတွေခင်တွေမှာလည်းပဲဟိုတုန်းဒီယုတ်တွေကဖြစ်ကြတယ်နောက်တစ်ခါနော်ဒီစိတ်မဖြစ်တဲ့ဥပမာဒီနိရောဓသမဘဝင်စားတယ်ဆိုရင်ဒီအချိန်မှာစိတ်စေတသိက်တွေချုပ်နေတယ်စေတသိက်တွေလည်းမဖြစ်ဘူးဒါပေမဲ့အဲ့ဒီအချိန်မှာဒီဘက်ကအဲပိုးတိကမ္မဇယုတ်တွေဥရုဇယုတ်တွေအာဟာရဇယုတ်တွေကအကုန်လုံးဖြစ်နေကြတယ်ဒါဆိုရင်ဒီပိုးတိအခါမှာဒီပိုးတိကမ္မဇယုတ်တွေဥရုဇယုတ်တွေအာဟာရဇယုတ်တွေဒီစိတ်စိတ်ရဲ့ ठी ခဏဖင်ခဏမှာလည်းပဲတို့တွေဖြစ်ကြတယ်နောက်တစ်ခါအဲဒီစိတ်မဖြစ်တဲ့နော်ဒီနိရောဓသမဘဝင်စားတဲ့အချိန်ဒီမှာလည်းပဲသူတို့တွေကအများအားဖြစ်နေကြတယ်။ဒါဆိုရင်ဒီပိုးတိကမ္မဇယုတ်တို့ဥရုဇယုတ်တို့အာဟာရဇယုတ်တို့ကိုစိတ်နဲ့အတူ
ဖြစ်တယ်လို့ယူဆလို့မရတော့ဘူး။စိတ်တစားယုဆိုတာကစိတ်နဲ့ဖြိုင်တူဖြစ်တာကိုစိတ်နဲ့ဖြိုင်တူဖြစ်မှဖြိုင်တူဖြစ်တဲ့ယုပေါ့။ဒီမူတိကမ္မဇာယုဥဒ္ဒတောအာဟာရတောတွေကစိတ်မဖြစ်တဲ့အချိန်နော်ဒီစိတ်တစားယုဒီစိတ်ရဲ့အခြေခဏပြင်ခဏနော်ဒီခန္ဓာတွေမှာလည်းပဲဖြစ်တယ်လို့နော်စိတ်မဖြစ်တဲ့ဥဒ္ဒသမဘာတွေဝင်စားနေတဲ့အချိန်ဒီမှာလည်းပဲတို့တွေကအဲ့ဒါဖြစ်နေကြတဲ့အတွက်ကြောင့်မို့လို့စိတ်နဲ့အမြဲတမ်းအတူတူဖြစ်တယ်လို့ယူဆတဲ့သဟသတ္တရူပဆိုတာကအတူတကွဖြစ်ရမှာနန္တရားနဲ့နော်ဒါကြောင့်ဒီပုတိကမ္မဇဥဒ္ဒအာရဇတို့ကနော်စိတ်နဲ့အတူတကွဖြစ်တယ်လို့ပြောလို့မရတော့ဘူးစိတ်မဖြစ်တဲ့အချိန်ဒီမှာလည်းတို့ဖြစ်နေတယ်စိတ်ကစိတ်တစ်စိတ်ကိုကျေစုမပြုတဲ့အချိန်မှာလည်းပဲတို့ကဖြစ်နေတာဒါကြောင့်မို့လို့တို့တွေဒီစိတ်နဲ့အမြဲတမ်းအတူတကွဖြစ်တယ်လို့ယူဆလို့မရတဲ့အတွက်သဟသတ္တရူပထဲမှာတို့ကိုရှိဘူဒီအခါမှာဖြစ်တော့လေတို့ကိုယူစားလို့မရဘူး။အဲ့ဒါဘူဒီအခါမှာဆိုရင်စိတ်တစားရုပ်တစ်ခုတည်းကိုပဲယူတယ်ပေါ့။အဲ့ဒါဘူအဲဘူဒီစိတ်တသမုဌာနာနံလို့ဆိုတယ်ပေါ့။ဒါပရိသန္ဓေယကတ္တရူပနိသ။ဒါပရိသန္ဓေအခါမှာတော့ကမ္မစားရုပ်တစ်ခုတည်းဖြစ်တဲ့အကြောင်းမို့လို့အဲပရိသန္ဓေအခါမှာပရိသန္ဓေယကတ္တရူပနိသပရိသန္ဓေအခါမှာကမ္မစားရုပ်ကိုယူပါလို့ပြောတာပေါ့။ဒါကြောင့်ဒုဝိဒံဟောတိအသာတရုပ်ကနှစ်မျိုးတဲ့။လုံးရတော့သူကပရိသန္ဓေအခါမှာအဲစေတဇအတ္တဟာရူပအရာအပိုးဒီအခါမှာစေတဇယုတ်ကိုယူပရိသန္ဓေအခါမှာကမ္မဇယုတ်ကိုယူပရိသန္ဓေအခါမှာစေတဇယုတ်ကိုအပိုးဒီအခါမှာကမ္မဇယုတ်ဥဒ္ဒဇယုတ်အာဟာရဇယုတ်ကိုမယူရဘူး။ဘာကြောင့်လဲဆိုတော့တို့ဒီစိတ်နဲ့နော်ဟိုတပြိုင်နဲ့အတူတကွမဖြစ်နိုင်တဲ့အတွက်ဟိုနော်ဖြစ်တော့ဖြစ်တာတော့ဖြစ်မှာပဲဖြစ်တော့လည်းပဲဒါပေမဲ့စိတ်မဖြစ်တဲ့အချိန်မှာလည်းပဲတို့တွေကအများကြီးဖြစ်နေနိုင်တဲ့အတော့ကြောင့်မို့လို့စိတ်နဲ့အများကြီးဟိုဖြစ်တယ်လို့ယူဆလို့မရတဲ့အတော့ကြောင့်မို့လို့ပေါ့။အဲကြောင့်တဟသတ္တရူပအရာငါယူရမည်ရုပ်မယူရမည်ရုပ်တို့ကိုအဲဖြေဆိုပါဆိုရင်တဟသတ္တရူပအရာအဲပရိသန္ဓေအခါ၌ကမ္မဇယုတ်နှင့်ပိုးဒီအခါစေတဇယုတ်ကိုယူရမည်။ပရိသန္ဓေအခါ၌စေတဇယုတ်နှင့်ပိုးဒီအခါကမ္မဇယုတ်ဥဒ္ဒဇယုတ်အာဟာရဇယုတ်တို့ကိုမယူရပါ။အဲဒါပဲပေါ့။ခန္ဓာဆိုရင်ဒါလေးကတော့အရှိမသာသတ္တရူပလို့တွေ့တဲ့နေရာတိုင်းမှာဒီဟာလေးကိုဟောပြောခဲ့ပြီးသားဆိုတော့အမှားစကားအနေနဲ့ပြန်ပြီးတော့ပြောပြရတယ်။အဲဒါဆိုဒီတော်ရအောင်မနက်ခင်းကျမှာပဲဆက်လို့